capacitor ကိုတိုင်းတာစစ်ဆေးမယ်ဆိုရင်အုံးတံမိုးမှာထားရမှာပါ MIDI စကေးမှာထားရမယ်ဆိုတာသတ်မှတ်ချက်မရှိပဲကက်ပက်စတာလုံးအကြီးသေးပေါ့လားမူတည်ပါတယ်အုံးတံမိုးဖတ်ရမလို့အပဲမီတာတန်းတက်အကြောင်းကြည့်ပြရမှာလိုအပ်ပါတယ်အဲကွန်ကက်ပက်စတာတစ်လုံးရယူလိုက်ပါတယ်တံမိုးတွေဖတ်ကြည့်တဲ့အခါမှာတော့ဝေါကင်ဘူးတွေ၄50နဲ့ 30 microfarad ချီတော့တွေ့ရပါတယ်။တိုင်းတာစစ်ဆေးနေရာတော့မခက်ပါဘူး။အနေဆုံးစကေးကနေစတင်ပြီးတော့စမ်းသပ်တိုင်းတာကြည့်ပါမယ်။ပရိုတန်နဲ့ချောင်းကိုကြိုးပြီးတော့မီတာနဲ့နှစ်ခုနဲ့ခေါင်းနှစ်ခုထိလိုက်ရအောင်ဖြစ်ပါတယ်။ဘာမှမထူးကြဘူး။ဒါဆိုရင်စကေးကိုမြင့်တင်ပေးဖို့လိုအပ်ပါတယ်။ပြန်ထိလိုက်ပါတယ်။ တင်ချာချာမြင်အောင်ထပ်ပြီးစကေးကိုမြင့်လိုက်ပါတယ်ပြန်ထိကြည့်မယ်မီတာနဲ့ဖြတ်ခနဲ့တက်ပြီးဖြတ်ခနဲ့ပြန်ဆင်းသွားပါတယ်ဒါဆိုရင်ဒီကက်ပက်စတာကောင်းပါတယ်အခုအနေထားမှာထပ်တိုင်းလို့မရတော့ဒါဆိုကြောင်းမြန်လှန်ပြီးလိုက်ပါတယ်ပြန်ရပါပါပြီဒီအနေထားမှာထပ်တိုင်းလို့မရတော့ပါဘူးဒါဆိုရင်ကြောင်းမြန်လှန်ပြီးပြန်တိုင်းလိုက်ရင်ရပါပါပြီ နောက်ထပ်တလုံးကိုစမ်းသပ်ပါမယ်။ဒါမှထူးကြမလာပါဘူး။ဖြောင်းမြန်လှန်တိုင်းလည်းထူးကြမှုမရှိဘူး။စကေးကိုအမြင့်ဆုံးနှိမ့်လိုက်ပါတယ်။ပြန်တိုင်းကြည့်ပါတယ်။စကေးအမြင့်ဆုံးရှိတဲ့အချိန်ထိတော့ထူးကြမှုမရှိရင်ဒီလုံးကမကောင်းတော့ပါဘူး။ဤကက်ပက်စတာမျိုးကိုအိုပန်ဖြစ်နေတယ်လို့ဆိုလိုပါတယ်။ကက်ပက်စတာအသေးလေးတလုံးထပ်မှန်ရယူလိုက်ပါတယ်။ဒီမှာအနီနဲ့အနှက်ပါတော့လေ။ပုံမှန်က
င်းကြည့်ပါတယ်တက်လာပြီးပြန်ဆင်းတော့ပါတယ်ကြောင်းပြန်လှန်ပြီးထပ်တိုင်းကြည့်ရဲတက်လာပြီးတော့ပြန်ဆင်းတော့ပါလိမ့်မယ်တက်လာပြီးဆင်းတော့ပါတယ်နောက်တစ်ချိန်ထပ်တိုင်းကြည့်ရဲမရပါဘူးဒါဆိုရင်ကြောင်းပြန်ပြန်လှန်ပြီးတိုင်းပါတယ်တက်လာပြီးပြန်ဆင်းတော့ပါတယ်အကယ်၍ကြောင်းပြန်မလှန်ခြင်းမှာကသူ့ကို short လုပ်ပြရပါမယ် short လုပ်တယ်ဆိုတော့ကြောင်းနှစ်ခုထိပြီးလျက်ဖြစ်ပါတယ်ဒါဆိုရင်ထိုတိုင်းပြန်တိုင်းရရပါပြီပြန်တက်လာပြီးတော့ပြန်ဆင်းသွားပါတယ်ဒါဆိုကောင်းပါတယ်ဒီကပက်စတာထူကြပါတယ်30မိုက်ခရိုဖာရဒ်နဲ့1.5မိုက်ခရိုဖာရဒ်ဆိုပြီးတော့စာရန်နှစ်ခုရေးထားပါတယ်ဘာများထူကြလဲအနည်းကလေ့လာကြည့်ပါမယ်ခေါင်းထိပ်မှာလေးငုတ်ပါတယ်ကောင်ဘုံငုတ်ဖြစ်ပါတယ်ဘာလို့ဆိုလိုတာလဲဆိုလိုခြင်းကအထဲမှာကပက်စတာနှလုံးကိုတစ်လုံးနဲ့ဖြစ်အောင်ပေါင်းထားတာပါ30 UF ကတလုံး 1.5 UF ကတလုံးနှလုံးပေါင်းထားတာပါလေးစားငုတ်ရှိတဲ့ဘက်ကဘုံပါဒါဆိုဘုံ6လောက်ဖြစ်ပါတယ်ဒီမှာတော့3စားပဲရှိပါဒါအလုံးကြီးပါအဘက်ကတော့6လောက်2စားလည်းရှိတာတော့အလုံးသေးဖြစ်ပါတယ်တိုင်းထားတဲ့အခါမှာဘုံကိုထောက်ထားပြီးတော့ကျန်တဲ့6လောက်2ချောင်းကိုရွှေ့ပြီးတိုင်းရမှာပါဘုံကိုထောက်ထားပြီးတော့အခြား6လောက်ကိုထောက်တိုင်းကြည့်ပါတယ်တက်လာပြီးပြန်ဆင်းသွားပါတယ်ဒါဆိုကောင်းနေပါလေအပြန်လှန်တိုင်းကြည့်ပါမယ်တက်လာပြီးပြန်ဆင်းသွားပါလေဒီဘက်ခြေောက်တိုင်းကြည့်ပါပဲပြန်ဆင်းပါဦးနည်းနည်း E နေပါလေအားတက်ပြီးတော့ E နေပါဒါဆို scale ကို short ပြီးဖို့လိုအပ်ပါတယ် scale တိတ်များနေရင်လည်းဒုက္ခပေးနေပါသေးတယ်ဒါတက်ပြီးပြန်ဆင်းသွားပါလေတက်ပြီးပြန်ဆင်းသွားပါလေဒီနည်းနဲ့ capacitor ကြီးကောင်းမကောင်းပြန်လှန်တိုင်းတာစစ်ဆေးနိုင်ပါလေ